မကွေးတိုင်းတိလင်းမြို့နယ်ရေမျက်နှာကြီးရွာကိုအကြမ်းဖက်ဆက်တကမီးရှို့ဖျက်ဆီးခဲ့ရမှာနေ200ကျော်မီးလောင်ပြကျခဲ့ကြောင်းဝါယာအေတိလင်းတပ်ဖွဲ့မှတခင်စော်ကယုံခေတ္တမီရာဌာနသို့ပြောဆိုခဲ့ပါတယ်။ယမနေ့ဧပြီလ4ရက်နေ့နနက် 7:45 မိနစ်ချိန်ခန့်မှကျောင်းမြို့ကပ္ပစာ23တွင်မှစစ်ကူပေးရန်အတွက်ထွက်လာသောအကြမ်းဖက်စစ်သားများ၊ဂျင်းနှင့်ညစကန်နီရောက်တွင်ပြည်သူပိုင်းနေအများကိုစတင်မိရှုခဲ့ရမှာယနေ့ဧပြီလ4ရက်နေ့ညနေပိုင်းတွင်နေအများမိကုဆက်လောင်ကျွဲ20ဖြစ်ပြီးနေ200ကျော်ပြားကျသွားခဲ့ကြောင်းသိရှိရပါသည်။ထို့သောမိရှုနေသောအကြမ်းဖက်စစ်သားများကိုဝါယာရီတိလင်းတပ်ဖွဲ့များမှ40မမဖြစ်သွားရောက်တိုက်ခိုက်ခဲ့ကြောင်းအကြမ်းဖက်စစ်သားတို့သေဆုံးခဲ့ပြီး3တရံရရှိခဲ့ကြောင်းသိရှိရပါသည်။တလရည်တင်ဆက်ပေးသောသတင်းကတော့လွယ်ကျဲမြို့နယ်ရှိစစ်ကောင်စီရုံးများနဲ့ဌာနဆိုင်ရာရုံးများကိုချိတ်ပေးလိုက်ပြီးခရိုင်ကိုခရိုင်ရည်ဤအုပ်ချုပ်ရေးစတင်အကြမ်းဖက်စစ်တပ်ဤဝါစိန်ဤအလံများကိုတရားဝင်ဖြုတ်ချခဲ့ရဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ကချင်ပြည်နယ်မိုးမမြို့နယ်တွင်တရုတ်မြန်မာနယ်စပ်မြို့ဖြစ်သောလွယ်ကျဲမြို့နယ်ကိုစစ်ကောင်စီရုံးများနဲ့ဌာနဆိုင်ရာရုံးများအလုံးကိုယနေ့ချိတ်ပေးလိုက်ပြီးခရိုင်ကိုခရိုင်ရည်ဤအုပ်ချုပ်ရေးများကိုတရားဝင်စတင်လိုက်ခြင်းဖြစ်ကြောင်းခရိုင်ရည်သတင်းမြင့်များဌာနမှသိရှိရပါသည်။ယနေ့ချိန်တွင်စစ်ကောင်စီရုံးများနဲ့ဌာနဆိုင်ရာရုံးများကိုခရိုင်ရဲတပ်ဖွဲ့များကလိုက်လံချိတ်ပေးပြီးအကြမ်းဖက်စစ်တပ်၏ဝါစိန်ဤအလံများကိုလည်းဖြုတ်ချလိုက်ကြောင်းမြို့တွင်တွင်လည်းယူနီဖောင်းဝတ်၍ခရိုင်ရဲတပ်ဖွဲ့ဝင်များကတက်ဆွဲထားကြောင်းသိရှိရပါသည်။လွယ်ကျံမြို့နယ်တွင်အကြမ်းဖက်စစ်တပ်၏စစ်ကောင်စီတပ်စခန်းတစ်ခုတည်းသို့လည်းတရုတ်၏ဖိအားပေးမှုကြောင့်ပြစ်ခတ်လုဆောင်ခြင်းမပြုဘဲခရိုင်ရဲတပ်များကဝိုင်းထားကြောင်းစစ်ကောင်စီဘက်မှတပ်နေရဲများဝန်ထမ်းများလည်းယူနီဖောင်းပင်ဝတ်တော်ပဲအရပ်ဝတ်များဖြစ်သောနေထိုင်ကြကြောင်းလက်လက်ကန်ဆောင်ခြင်းလည်းမတွေ့ရကြောင်းမြို့ကံများနှင့်ခရိုင်သတင်းမြင့်များဌာနမှပြောဆိုခဲ့ပါသည်။ပြည်ပြည်နယ်ကွန်ကရစ်မြို့နယ်ရှိအလကနှင့်တောင်ပေါ်ရက်စတင်ကြောင်းတွင်တက်ဆွဲထားသောအကြမ်းဖက်စစ်သားများကိုစနိုက်ပါဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ရမှာစစ်သား၄ဦးထပ်မံသေဆုံးခဲ့ကြောင်းကြားပြူစစ်ကြောင်းမှတာဝန်ရှိသူတဦးကရန်ကုန်ခေတ္တမီဒီယာဌာနသို့ပြောဆိုခဲ့ပါသည်။ယမနေ့ဧပြီလ3ရက်နေ့မော်လယ်တနအိချိန်မှညနေ9:00ချိန်ထိကော့ကရိတ်မြို့နယ်ပေါ်ရှိအလကနှင့်တောင်ပေါ်ရက်စကန်များတွင်တက်ဆွဲထားသောအကြမ်းဖက်စစ်ကောင်စီ၏လက်အောက်ခံတပ်များကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့များမှ PDF လက်အောက်ခံကြားဖြူစစ်ကြောင်းတပ်ဖွဲ့မှဝန်ရောက်ပစ်ခတ်တိုက်ခတ်ခဲ့ရမှာအကြမ်းဖက်စစ်သား၄ဦးထပ်မံသေဆုံးပြီးအများပြားဒဏ်ရာရရှိခဲ့ကြောင်းသိရှိရပါသည်။ကော့ကရိတ်မြို့နယ်တပ်ပွဲများသည်လေလာကျော်ကြမြင့်သည့်ဖြစ်ပြီး KNLA PDF ပူပေါင်းတပ်ဖွဲ့များမှကော့ကရိတ်မြို့နယ်ကို80ရာခိုင်နှုန်းခန့်ထိချုပ်ထားပြီးမြို့ဤထွက်ပေါင်းအားလုံးများကိုလည်းပိတ်ဆို့ထားပြီးဖြစ်ကြောင်းသိရှိရပါသည်။ထို့ကြောင့်ကော့ကရိတ်မြို့ကိုအလုံးစုံသိမ်းပိုက်နိုင်ရေးအတွက်မိဘပြည်သူများအနေဖြင့်တက်နိုင်သမျှဝိုင်းဝန်းကူညီပေးကြရန်နှင့်တော်လှန်ရေးတပ်ဖွဲ့များ၏တာမြင့်ထားသောနေရာများကိုဖျက်ဆီးသွားလိုက်ခြင်းမပြုရန်အတွက်လက်တံရက်ခံတိုက်တွန်းထားခဲ့ပါသည်။ယနေ့ချိန်တွင်လည်းတော်လည်ရဲတများကစစ်ကောင်စီတပ်ရဲ့ကော့ကရိတ်အခြေဆိုင်ခလာယာ60ခွန်းကိုတိုက်ခိုက်ခဲ့သောအခါခလာယာ60ခွန်းကလက်နက်ကြီးများဖြင့်ရန်တမ်းပစ်ခတ်ခဲ့သည့်ဖြစ်ကော့ကရိတ်မြို့နယ်တွင်ပြည်သူနေအိမ်များမိလောင်ပြကျခဲ့မှုများကြုံတွေ့နေရကြောင်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးသွားမယ့်သတင်းကတော့အာဆီယံနယူးဇီလန်ဆွေးနွေးပွဲသို့တက်ရောက်မည့်အကြမ်းဖက်စစ်ကောင်စီကိုယ်စားလှယ်များကိုပြည်ဝင်ခွင့်မပြုရန်အတွက်နယူးဇီလန်ရောက်မြန်မာများကအစိုးရထံတောင်းဆိုခဲ့တယ်ဆိုတဲ့သတင်းကိုထပ်မံ၍တင်ဆက်ပေးစမှာတယ်။အာဆီယံနယူးဇီလန်ဆွေးနွေးပွဲများသို့တက်ရောက်မည့်အကြမ်းဖက်စစ်ကောင်စီကိုယ်စားလှယ်များကိုပြည်ဝင်ခွင့်မပြုရန်အတွက်နယူးဇီလန်ရောက်မြန်မာနိုင်ငံသားများကနယူးဇီလန်အစိုးရထံသို့တောင်းဆိုခဲ့ခြင်းဖြစ်ကြောင်းသိရှိရပါသည်။ဧပြီလ18ရက်နေ့မှ19ရက်နေ့ထိနယူးဇီလန်နိုင်ငံကအင်ရှင်ဖြစ်လက်ခံကျင်းပမည့်အာဆီယံနယူးဇီလန်စည်းဝေးပွဲကိုတက်ရောက်မည့်မြန်မာဆေးဥစု၏အရာရှိများကိုပြည်ဝင်ခွင့်မပြုရန်အတွက်မြန်မာနယ်ပေါ်နယူးဇီလန်နိုင်ငံသားများမှအစိုးရထံအိပ်ဖွေစာပေးပို့လိုက်ကြောင်းသိရှိရပါတယ်။အကြမ်းဖက်စစ်ကောင်စီကမြန်မာပြည်သူများကိုတပ်ဖြတ်လျက်ရှိနေပြီးနိုင်ငံရေးကျင်းသားများကိုလည်းညှဉ်းပန်းနှိပ်စက်သည့်အပြင်နယူးဇီလန်အစိုးရကလည်းအတိအမှတ်ပြုထားခြင်းမရှိသောတရားမဝင်စစ်အုပ်စုကိုဖိတ်ကြားရန်အတွက်စီစဉ်လျက်ရှိကြောင်းကိုမြန်မာတိုင်းဝမ်းများအနေဖြင့်ရမ်းမုံမိကြဒေါသပုံထားလျက်ရှိကြောင်းမြန်မာလူသက်ကောင်များအားမောင်းထုတ်ကြရန်အတွက်ကပင်းဤပြောဆိုခွင့်ရရှိသူတော်ဖြိုးဆန္ဒဆိုကပြောပြသွားခဲ့ပါတယ်။ဩစတြေးလျနိုင်ငံတွင်ကျင်းပသည့်အစည်းအဝေးများပွဲသို့တက်ရောက်မည်စစ်အုပ်စုအရာရှိများကိုထိရောက်သည့်ပြည်ဝင်ခွင့်ပိတ်ပင်မှုကိုဩစတြေးလျနိုင်ငံကလှုံ့ဆော်ခဲ့သလိုနယူးဇီလန်အစိုးရကိုလည်းထိုသို့လှုံ့ဆော်ရန်အတွက်မြန်မာလူသက်ကောင်များအားမောင်းထုတ်ကြကပိန်းကိုတောင်းဆိုခဲ့ပါတယ်။နယူးဇီလန်အစိုးရအနေဖြင့်လွန်ခဲ့သည့်3နှစ်အတွင်းကအာဏာသိမ်းယူမှုကိုပြစ်တင်ရှုတ်ချခဲ့ပြီးဒီမိုကရေစီပြန်လည်ကျင့်သုံးရေးအတွက်တဆိုင်မမတ်တောင်းဆိုခဲ့ကြောင်းထို့ကြောင့်ထိုသဘောထားများကိုမပြောင်းသင့်ကြောင်းကပိန်းမှာပြောရစွန့်ခွင့်ရှိသူဥစတန်လီဆော့ကပြောပြခဲ့ပါတယ်။
ထုတ်ကပိန်းတွင်နယူးဇီလန်နိုင်ငံ၌အခြေကျထိုင်ထားသည့်မြန်မာတိုင်းရဲသားအဖွဲ့အစည်းများအလုံးပါဝင်ပြီးနိုင်ငံခြားရေးဝန်ကြီးများထံသို့အေးပွင့်စားတစောင်းပေးဖို့ကစစ်ကောင်စီကိုယ်စားလှယ်များအတွက်ပြည်ဝင်ခွင့်ကြီးပေးသွားရန်အတွက်တောင်းဆိုခဲ့ခြင်းဖြစ်ကြောင်းသိရှိရပါသည်။ပဲခူးတိုင်းအုပ်ဖို့မြို့နယ်တွင်အကြမ်းဖက်စစ်ကောင်စီကတပ်ဆွဲထားသောတင်ဝါချောင်းရွာမှပြူစော်တီတအုပ်ကိုပစ်ခတ်တိုက်ခတ်ခဲ့ရမှာပွဲချင်းပြီးသိဆုံးသွားခဲ့ကြောင်းတရားဝတိခရိုင် PDM မှတာဝန်ရှိသူတအုပ်ကရန်ကုန်ခေတ္တမီဒီယာဌာနသို့ပြောဆိုခဲ့ပါသည်။ဧပြီလတရက်နေ့တွင်အုပ်ဖို့မြို့နယ်တင်ဝါချောင်းရွာ၌နေထိုင်သောအကြမ်းဖက်စစ်တပ်နှင့်ပူးပေါင်းနေသည့်ပြူစော်တီဟောလိုင်ဝင်းခေါ်နိုင်ကြီးဆိုသူကိုမုံညုံမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကပြစ်ခတ်တိုက်ခတ်ခဲ့ရမှာပွဲချင်းမိသိဆုံးခဲ့ကြောင်းသိရှိရမုံညုံမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကပြစ်ခတ်တိုက်ခတ်ခဲ့ကြမှာပွဲချင်းမိသိဆုံးခဲ့ကြောင်းသိရှိရပါသည်သမယွေတင်ဆက်ပေးသွားမယ့်တင်ဒင်ကတော့မြင်းမူမြို့နယ်တွင်ဘုဒ္ဓစာကဖြင့်မိုင်းရှင်းလင်းနေသောစစ်သားများကို၃ချိန်တနင်္လာနေ့ဆွဲတိုက်ခိုက်ပြီးမြောက်လန်းခွဲစစ်တပ်စခန်းများကိုလည်းဒရုန်းဖြင့်ပုံကျဲတိုက်ခတ်ခဲ့တဲ့ဆိုတဲ့တင်ဒင်ကိုသမယွေတင်ဆက်ပေးကြပါမယ်။စကိုင်းတိုင်းမြင်းမူမြို့နယ်တွင်ဘုဒ္ဓစာကလန်းဖြင့်မိုင်းရှင်းနေသောအကြံဖက်စစ်သားများကို၃ချိန်တနင်္လာနေ့ဆွဲတိုက်ခတ်ခဲ့ကြောင်းMMU မှာတာဝန်ရှိသူတို့ကရန်ကုန်ခေတ္တမီဒီယာဌာနသို့ပြောဆိုခဲ့ပါတယ်။ဧပြီလ1ရက်နေ့နနက်10:00နာရီနဲ့17:00နာရီကြားတွင်မြင်းမူမြို့နယ်မုံရွာမန္တလေးလမ်းမပေါ်မြောင်းလန်းခွဲရှိအကြမ်းဖက်စစ်တပ်စခန်းနှင့်အလကပကျေးရွာတွင်ပရိသတ်မိုင်း၅လုံးဖြစ်တဲ့ချိန်အလကပကျေးရွာနှင့်ဝိုင်းပြေကျေးရွာကြားတွင်ပရိသတ်မိုင်း၃လုံးဖြစ်တဲ့ချိန်တိုက်မိုင်း၃လုံးဖြစ်တဲ့ချိန်တိုက်ခတ်ခဲ့ကြောင်းသိရှိရပါတယ်။ထို့သောတိုက်ခိုက်မှုတွင်မှမိုင်းရှာနေသောဘုဒ္ဓစာကဖြင့်ချင်းလင်းမိုင်းရှာနေသောအကြမ်းဖက်စစ်သားများထိတိမိမိထိမှန်ခဲ့ပြီးအကြမ်းဖက်စစ်သားများထိခိုက်သေးဆုံးမှုရှိကအတိအကျသိရှိနိုင်ရန်အတွက်စုံစမ်းနေဆဲဖြစ်ကြောင်းလည်းသိရှိရပါသည်။အဆိုပါတိုက်ခိုက်မှုများကိုမြင်းမုံမြို့နယ်ဘက်ကဖောင်မှဦးဆောင်၍မြင်းမုံမြို့နယ်ဘက်ကဖောင်မှပူပေါင်းကာတိုက်ခိုက်ခြင်းဖြစ်ကြောင်းသိရှိရပါသည်။ထို့ပြင်ဧပြီလ1ရက်နေ့မော်လယ်တနအိခန့်တွင်မြောင်းလန်းခွဲ၌အထိုင်ချထားသောအကြမ်းဖက်စစ်တပ်စခန်းကိုဒရုန်းဖြင့်ပုံသီးလေးလုံးပုံကျဲတိုက်ခတ်ခဲ့ရမှာအကြမ်းဖက်စစ်သားများကထိခိုက်ဒိဆုံမှုရှိနိုင်ပြီးအထူးကြသည့်ရှိနိုင်ရန်အတွက်စုံစမ်းနေဆဲဖြစ်ကြောင်းလည်းသိရှိရပါသည်။နေပြည်တော်စစ်ရုံးချုပ်နေအေလာလေတပ်စခန်းကိုဒရုန်းများဖြင့်ယနေ့တိုက်ခတ်မှုဖြစ်ပွားခဲ့ပြီးလေတပ်ရေလံပြင်လံကြောင်းတစ်လျှောက်ထိခိုက်ပျက်စီးခဲ့ကြောင်းလေတပ်နှင့်လေစိတ်တွင်ကျန်းမာများတပ်ဆင်ထားတော့လေဒရုန်းများကအဝင်ရောက်ဖျက်ကျော်ခဲ့ကြောင်းနေပြည်တော်စစ်ပဆိုင်ရာသတင်းမြင့်များဌာနမှပြောဆိုခဲ့ပါသည်။အမျိုးသားညီညွတ်ရေးဆိုရာကာဝေးရေးဝန်ကြီးဌာနကအာနာသိန်းအကြံဖတ်စကောင်းစီဤစစ်ယုံချုပ်တရှိရာနေပြည်တော်နေအေလာလေတပ်စခန်းများကိုဒရုန်းများဖြင့်တပြိုင်နက်တည်းတိုက်ခတ်ခဲ့ရာမှာထိခိုက်မှုများရှိကြောင်းအဆိုပါလေတပ်များကိုပြည်သူ့ကာဝေးရေးတပ်မတော် PDF အထူးတပ်ဖွဲ့များနှင့်ရှာရိုးဝါနှိပညာတပ်ဖွဲ့များ၏တပ်ခွဲများကစစ်ကုံရုံးများကို၎င်းပြည်သူ့ကာဝေးရေးတပ်မတော် PDF အထူးတပ်ဖွဲ့များနှင့်ရှာရိုးဝါနှိပညာတပ်ဖွဲ့များကိုအေလာလီတပ်စခန်းများကို၎င်းတိုက်ခတ်ခဲ့ကြောင်းသိရှိရပါသည်။ရန်ကုန်ခေတ္တဤစစ်ရေးသတင်းမြင့်များ၏အဆိုအရနေပြည်တော်အေလာလီတပ်ထဲသို့အသေးခံဒရုန်း6စီးရောက်ရှိခဲ့ပြီးလေယာဉ်ပြင်းလန့်ထိခိုက်ခဲ့သဖြင့်လေယာဉ်တပ်စင်းရာကြီးပိတ်ဆိုင်ခဲ့ကြောင်းပြင်းလန့်များ၏ထိပ်ပတ်ချမ်းများသို့ဒရုန်းများကျရောက်ပတ်ကွဲခဲ့သဖြင့်ပြင်းလန့်ကြောင်း၏ထိပ်ပတ်ချမ်းဘက်သို့ဒရုန်းများကျရောက်ခဲ့သဖြင့်ပတ်ကွဲမှုဖြစ်ပွားခဲ့ကြောင်းသိရှိရပါသည်။ထို့ပြင်နေပြည်တော်လေတက်ကတကြံမတ်တက်အကြီးစားဆောက်လုပ်နေမှုကိုလက်ရှိချိန်တွင်ဒရုန်းများကြာရောက်မှုကြောင့်ရပ်ဆိုင်းလိုက်ရကြောင်းနေပြည်တော်လေတက်နှင့်လေစိတ်ဂျမားများထားရှိတော်လဲယခုကဲ့သို့အသေးခံဒရုန်းများကတားဆီးနိုင်ခြင်းမရှိဘဲဝင်ရောက်ပုံခွဲခြင်းဖြစ်ကြောင်းသိရှိရပါသည်။အလားတူနေပြည်တော်စစ်ကုံရုံးချုပ်ရှိခမ်းမဆောင်တစ်ခုတွင်လည်းဒရုန်းပုံထိမှန်ခဲ့သဖြင့်ပျက်စီးသွားခဲ့ကြောင်းလည်းသိရှိရပါသည်။